ကိုင်းနေဝင်သားမှာပေါ့နော်ဒီကောင်မလေးကတော်တော်ခရုဆိုင်လာ တွဲလက်မြဲနေတာဆိုတာလေးဟုတ်တကယ်ကိုလီစားအားကြောက်ကောင်းတဲ့အတွဲတစ်ခုပါလူတယောက်နဲ့တယောက်ကအိမ်မှာမိသားစုဝင်ချင်းချင်းတောင်မှစိတ်ခံမတင်တဲ့အချိန်တွေဒါရှိကြတယ်တကယ်ချင်းတွေဆိုရင်တောင်မှစိတ်ခံမတင်တဲ့အချိန်တွေရှိကြတယ်เนาะသမီးစားဘဝနေဒါဟိုဇနီးမောင်နဲ့ဘဝပြောင်းနေသည့်ဟိုအချက်တွေမြဲနေရယ်ဆိုတာပြောင်းနေတယောက်နဲ့နားလဲမှုတီးခံနိုင်မှုဘယ်လောက်နားလဲပေးနိုင်လဲဘယ်လော
Zarita Yushin Zakaya, Tio Samile, Nyai Pawane, Chilogam is a Gadagap today, Lula Chimae, Zarita Yushin Zakai, Tizamanesani and Ne, Yongin Lushin, Abi Baon, Lula, Lion Jesus, Great Daniani, Pawan, Bio Tio Samavare, Ulado, Alan Atari, Alan, Lion, Bioma, Abi Baon, Lula, Jesus to Mare.